ဆော်လီမီရဲ့တင်ချန်နယ်ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဘရာလော့ကစလန်လေးတွေကိုတင်ဆက်ပြရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာဒီကနေ့ညမှာတော့စာရေးဆရာတာတီးရဲ့ကျောင်းမဖွေရကောင်းမဲ့ဘရာလော့ကစလန်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာဟုတ်ကဲ့စလန်လေးနာမည်ကတော့တဆီထောင်ချောင်းဟုတ်ကဲ့ပါခင်ဗျာစလန်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လည်းဘေးကခေါင်းလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာဟုတ်ကဲ့ဆလန်းလေးကဒီလိုဗျာကျိုးတို့ရွာဆိုတာကလျှက်စင်မီရှိရမဟုတ်ဘူးလေဗျာမိုးချုံရင်မောင်ရောဗျာမောင်လဲမောင်ရောပြူတူတူကြောင်တော်တော်မျက်လုံးတွေနဲ့ဝိုင်းထဲမှာလက်ကနေလက်ကနေပြေးနေတယ်မြေကျွတ်တွေထွက်လာပါရောလားဗျာအစားကကျိုးတို့အိမ်မှာရွှေဝါဆိုတဲ့ကြောင်ဝါကြီးတစ်ကောင်ရှိရဗျာနဲတဲ့အကောင်ကြီးမဟုတ်ပါဘူးဗျာပြီးတော့ရွှေဝါကြောင်တင်းကြီးဗျာကြောင်တင်းဆိုတော့တင်းထားတဲ့ကြောင်ကိုပြောတာကြောင်လေးကြီးတွေကိုတင်းလိုက်လှုပ်သွားတာပြောထွားလေတအားထွားတာအချို့ကတော့ကိုယ့်ကြောင်ကိုကြီးစေခြင်းထွားစေခြင်းလို့တင်းကြတာဗျအချို့အကြောင်ကိုလည်းတနာလို့မတင်းကြဘူးပေါ့ဗျဘေးတော့ကျိုးတို့ရွှေဝါကြီးကိုတနေ့တခါကွန်ဒီစင်းနဲ့ထညက်နဲ့ထောင်းပြီးကြွေးကြွေးထားတာဗျအဲ့ဒါကြောင်တန်ချာစီလေအလုံးလေးလုံးပြီးနှလုံးလောက်လေကြောင်နဲ့ရောင်ထိုးထည့်ပြီးရတာပေါ့ဗျအများကြီးကိုမကြွေးရဘူးဗျလက်တန်းပြားတော့အလုံးလေးပေါ့ဗျာ။ကြောင်အားကြီးဝတာပြော။ဒီကောင်ရွှေဝါကြီးရှိတော့ကတော့ဝိုင်းလေးကိုဘာချွတ်မှမလာဝင်ဘူးဗျာ။ရွှေဝါတည်သွားပြီးတွတ်တွတ်ကြတော့မှကြွက်တွေရောက်လာကြတာပေါ့ဗျာ။ဝိုင်းထဲမှာတွေ့သည်မကြွက်တွင်းတွေကိုလည်းကျွန်တော်ပိတ်ဆို့ပစ်တာပါပဲ။ဒါလည်းမရဘူးဗျာ။ကြွက်ဆိုရအကောင်ကလည်းငြင်းအပြီးသားဗျာ။ဒီတွင်းကိုပိတ်ထားရင်အခြားနေရာမှာနောက်တွင်းချက်ချင်းထက်တွေ့ရကောင်မျိုးဗျာ။နောက်ဆုံးကိုဝိုင်းထဲမှာကြွက်တွင်းမရှိအောင်လှုပ်ထားလေ။အချောင်းဝမ်းရဲ့ကြွက်ကရောက်လာတာပဲဗျာအဖရဲ့နန်းအိတ်တွေပဲအိတ်တွေကိုဖောက်ပြီးစားတာဗျာကျိုးတို့အညာကြွက်ကြီးကြီးဆိုတော့နန်းတွေပဲတွေစားပြီးအစီတွေတက်နေတယ်လားမပြောတတ်ပါဘူးဗျာဝါဝါလုံးလုံးအကောင်ကြီးပြီဗျာကြောင်တဲ့တကောင်မွေးဖို့ကြောက်လေကျုပ်ကတော်တော်စိတ်ကုန်သွားပြီဗျာဘာဖြစ်လို့ရောဆိုတော့ရွှေဝါရှီတုံးကလည်းကျုပ်တော်တော်တန်ရုံးစင်ဖြစ်မိတာဗျာရွှေဝါဆိုတဲ့ကောင်ကလည်းလွတ်လိမ်မာတာဗျာလူနဲ့အားကြီးနီးစက်တဲ့ကောင်ပါဗျာအိမ်မှာကျုပ်ရှိလို့ကတော့ကျုံနာကကိုမခွာပဲကန့်နေတော့တာဗျို့ဒီကောင်တီးတော့ကျုံမှာစိတ်ဆင်းရဲလိုက်ရတာဗျာမပြောပါနဲ့တော့အဲ့ဒီကလေးကကြောင်မွေးဝကျုံစိတ်မကူးရဲတော့တာဗျာကျုံကြောင်ထက်မွေးချင်မဲတီးတော့အဘအမျိုးကနေကြွက်ထောင်ချောက်ဝဲလာရဲဗျာခမရကိုလည်းမြင်ဘူးမှာပါတက်သားပုံးကလေးလေးဗျာအပေါ်မှာတန်ချောင်းလေးပြီးစီထားတာတကားကဆပ်ပရင်တက်ထားတယ်ကဲလားတကားပေါ့ဗျာအထက်ကတန်ကောင်ကလေးမှာအစာချိတ်ထားပြီးအဲ့ဒီတန်ကောင်နဲ့ပဲတက်သားတကားကိုချိတ်ထားရတာဗျာကျွက်ကတက်သားပုံကလေးတွေကိုဝင်ပြီးအစာကိုဆွဲလိုက်ကြနဲ့တကားကိုချိန်ထားတဲ့တန်ချောင်းကောက်ကောက်ကလေးကလှုပ်သွားပြီးဘောင်းကနေနေအောင်တကားကပိတ်သွားတာဗျကျွက်မိပြီပေါ့ဗျကျွက်ထောင်တာများတော့တာတီဆိုတဲ့ကောင်ကလွတ်ကျွမ်းတာဗျအဖကထောင်ချောက်သုံးပုံးဝေထားတာတညကိုကျွက်သုံးကောင်တော့တေချာပေါင်းမိတာပေါ့ဗျထောင်ချောက်မိတဲ့ကျွက်တွေကိုရွာပြင်ယူသွားပြီးလွတ်ရတဲ့အလုပ်ကလည်းကျုပ်အတွက်တစ်ခုပေါ့ဗျဒါပေမဲ့ဇက်တိုက်ထောင်လိုက်ရင်ကျွက်တွေပျောက်သွားရောဗျဒီတော့ကြောင်မမွေးတော့ပဲထောင်ကျောက်ထောင်နဲ့နီးကိုပဲကျုပ်သုံးနေတော့တာဗျာ။ရွာပြင်ထွက်ကြွက်တွေလွတ်ပြီးကြွက်ထောင်ကျောက်တွေကိုအိမ်နောက်ဖက်ကစတိုကန်ထဲမှာအမြဲတင်းရတယ်။အခုလဲကျုပ်ကြွက်ထောင်ကျောက်တွေတင်းနေတော့မှာ။တာဒီ။ဟင်။အစိုးကြီးဘသူများခေါ်နေပါလဲဆိုပြီးကျုပ်စတိုကန်ထဲကနေထွက်လာတယ်။ဝိုင်းဝါမှာမတ်တက်ကြီးချက်ပြီးကျုပ်ကိုခေါ်နေတာ။ဂိုလိပ်ဘူးဗျာ။ဂိုလိပ်ဘူးကဗန်ဝဲကုန်းကလေးဗျာ။အရက်ကတော်တော်ပူလာဗျာ။ဒါကြောင့်သူ့ကိုလိပ်ဘူးလို့ခေါ်ကြတာ။ကိုလေးပူရဲ့နာမည်ကကိုတင်မောင်လေးဗျာ။ဗန်ဝေးကုန်းမှာတင်မောင်နေရောက်ရှိတော့သူ့ကိုလေးပူတင်မောင်လို့ခေါ်တယ်။ဟိုတင်မောင်ကိုရွှေမန်းတင်မောင်လို့ခေါ်ရဗျာ။ဘာဖြစ်လို့လဲဆိုတော့ရွှေမန်းတင်မောင်ကရွာမှာရှင်လောင်းလေတာတော့ဖျားလေတာလို့ဆိုရင်မင်းသားဝင်းနဲ့ကတာဗျို့။ဒါကြောင့်မို့သူ့ကိုဗန်ဝေးကုန်းသားတွေကရွှေမန်းတင်မောင်လို့ခေါ်ကြတာဗျို့။ကျို့တို့အညာသားတွေကနာမည်ပေးရလဲခက်ကောင်းကောင်းဗျာ။အခုကျို့တို့ဝိုင်းမှာရက်နေရကအရက်ငားပင်မပြည့်တဲ့လေးပူတင်မောင်လေးဗျာကျုပ်ထဲတော့အသက်ကြီးကြတာပေါ့ဗျာဟာကိုလေးပူလာလေဗျာဝိုင်းဝမှာမတက်ကြီးကြလို့ကျိုးတို့အိမ်လာတာပဲဧည့်သည်လိုလုံးနေသေးရောဗျာဟာမဟုတ်ပါဘူးကွာတတိယမင်းຢာရဲများဆင်းသွားပြီလားလို့ပါမင်းຢာရဲဆင်းရင်ငါຢာရဲအထိလိုက်ရမှာဟေးဝက်ဖက်ခမောင်လေးတလုံးဆောင်ပြီကွာတီကွာကြနဲ့ကျိုးစီကိုတန်းလျှောက်လာတဲ့ကိုလေးပူကပြောတယ်ဗျာလာဗျာကိုလေးပူအိမ်မတက်ကျိုးကကိုလေးပူကိုအိမ်မော်ခေါ်ပြီးတက်ခဲ့တယ်။အင်းရှိကတန်းညားလေးမှာကိုလေးပူကပင်တိုင်းပဲ။အရက်ပူတော့တန်းလျားမှာထိုင်လာတော့ခြေတော်ကလေးကအောက်ကိုမထီဘူးဗျ။လွတ်နေတယ်။
ကျောက်ကကိုလေးဘူးရင်နှွေးချင်းငဲ့ပေးတယ်။ပြီးတော့ငကားစီးပေါ်လေးကလေးမင်းညီပြီးတော့ကန်းပေးလိုက်တယ်။ကိုလေးဘူးကငကားစီးပေါ်လေးကိုတစ်ဖက်နှစ်ဖက်ဖွာလိုက်ပြီးတော့ပြောတယ်ဗျ။ဒါဒီရိုးကတော့ကွာငကားမှာငကားပဲအချားဘာမှမတောက်ဘူးလားကွာ။ဟာကျောက်ကအချားဟာတွေမတောက်ဘူးဗျ။ငကားပဲကြိုက်တာ။အေးဟုတ်တော်လေဟုတ်သားကွာ။ဆဲလေးဆိုရလေပြောင်းတော်လို့ရတာမျိုးမဟုတ်ဘူးကွာ။နေပါဦး။ဘိုးညံတို့အကြီးတို့ရောအမြင်မှလားကွာ။ဒီနေ့ရှာထဲမှာပေါက်ခံလိုက်ကြမလို့ဗျခင်များတို့ရွာကရောဒီရွာကရောမီးလောင်ကုန်းကရောတအုပ်ကြီးလာပြီးပေါက်လိုက်ကြမှာအဖာရောအမေရောရာထဲဆင်းသွားကြပြီကြောက်ကိုအိမ်ဆောင်နေခဲ့ဆိုပြီးထားခဲ့ကြတာဗျာဟေးဟုတ်တလားကွာဒဲလည်းဟန်ကြပါလားတတိယဂိုလိပ်ဘူးကကျုံငယ်ပြီးတာရင်နွေးချင်းပကံကိုဖူးကနေဖူးကနေမှုတ်ပြီးတောက်လိုက်တယ်ဂိုလိပ်ဘူးစောစောစီစီကျုံစီရောက်လာကိစ္စရှိလို့လားဗျာကိစ္စရှိလိုက်တာမှာတတိယငါသာကြည့်ပြီးတော့ကွာဟင်ကိုလေးဘူးကဘာဖြစ်နေလို့ရောဗျာဟေးငါမျက်ကွင်းနေဟောက်ဘက်ဖြစ်နေရလေကွာတတရညာဘက်ကောင်းကောင်းအိပ်ရတာကြာပြီကွာဟမ်ဟုတ်လားညာဘက်အိပ်မပြောလို့လားဆရာလေးဘာလေးပြကြည့်ဗျာအိပ်ပြတာကြာရင်တင်မကောင်းဘူးယာဟာအိပ်မပြောတော့မဟုတ်ပါဘူးကွာမအိပ်ရတာကွာမအိပ်ရတာဗျာဘာလို့မအိပ်ရတော့ကိုလေးဘူးရဲ့တရေချောင်ပေါ်ကွာတည်ရတည်ရတည်ရတညာလုံးချောင်းနေတော့မင်းရတာကွာတတိယဗျာတည်ရဟုတ်လားတည်ရလည်းဒီလောက်တော့ချောင်းနေလို့လားဗျာချောင်းလိုက်တမမိုးချုပ်ကနေမိုးလင်းအထည်ကိုချောက်တာဟေးနေပါဦးကိုလေးဘူးရဘယ်ရတည်ရဒီလောက်ချောင်းနေရတော့ဗျာငါကြီးလေးရောက်ကြဘာတွေထွန်းကြီးစုံသွားတာနှလုံးရှိပြီလေကွာအခုချောက်တာကငါတို့ဝိုင်းနေကလေးကအကြီးလေးတို့ဝိုင်းမှာကွာဟာဟုတ်လားကိုလေးဘူးရဘာတွေတွန်းကြည့်များမကျွတ်မလွတ်လို့အလူတန်းလုပ်ပြီးဖို့တတိပေးနေရလားမှမသိတာအေးကွာငါတို့လည်းမင်းတွေးသလိုပဲတွေးတာပဲတတိယအဲ့ဒါနဲ့တလားပြီတော့စွန်းတစ်ခါတွတ်တယ်အခုနောက်တလားပြီတော့တစ်ခါစွန်းတွတ်တယ်ဒါလည်းချောက်ထုံးပဲကွာငါတို့စီတင်တော့ဘာတွေတွန်းကြည့်မဟုတ်တော့ဘူးထင်တယ်ကွာအခြားကအမောင်ပြောကများလာလို့ကွာဖြစ်တော့ဖြစ်နိုင်နေဗျကိုလေးဘူးရဲ့ကျုံနေနေပါပါသတင်းချဖို့တယ်ဘာတွေတွန်းကြည့်ကလည်းစီရီနဲ့ပေါင်းပြီးသူကိုယ်တိုင်လည်းဆရာရောင်ရောင်ဆိုအင်းတွေအာတွေလည်းလုပ်တယ်ဆိုကိုလေးဘူးကတော့ပူသေးမှာပေါ့အေးအဲ့ဒါကြောင့်မင်းကိုလာပြီးတိုင်မင်းတော့ဘောကွာငါကြီးလေးယောက်ျားကလည်းလူဆိုရောင်ချောက်စေကွာအင်းရောဆေးရောအက်ကြီးရယ်ရောစုံနေတဲ့လူကွာအဲ့ဒါကြောင့်သူလုပ်ခဲ့တဲ့အင်းတွေအာတွေကအင်းဆောင်နေဆေးဆောင်နေများတောင်းချမ်းနေရလားလို့ကွာတတိယဒါလည်းဟုတ်တာပဲဗျာဒါနဲ့နေပါအောင်ကိုလေးဘူးရဲ့တင်းရဘလို့ချောက်လို့တော့ဟာညာ၈နာရီလောက်၉နာရီလောက်ဆိုရင်ဇလန်းကစားလို့ရပါပဲပေါ့ခြေတန်တစ်ချက်ချက်နဲ့အိမ်ထဲမှာရှောက်သွားပြီအိမ်ရှိရောက်သွားလိုက်အိမ်ဘေးဘက်တွေရှောက်သွားလိုက်အိမ်နောက်ဘက်တွေရောက်သွားလိုက်နဲ့တစ်ချက်မှမနာတော့ဘူးဟေးတညာလုံးကိုရှောက်နေတော့ရာကွာအဲ့ဒီလိုရှောက်သွားနေပြီးတော့ဘာလို့လုံသေးတုံးပြတကားတွေကိုလိုက်တွန်းနေတာကွာတခါတလေဆိုရင်ပိတ်ထားပြတင်းပေါ့တကားကိုဘုံဘုံနဲ့ရိုက်နေသေးရာကွာတခါတလေနရံတွေကိုလည်းလဝါနဲ့ရိုက်ပြန်တယ်ဘာလို့တွန်းကြည့်ရဲ့အိမ်သားတွေရောတော်တော်ကြောက်နေကြလားဗျဟာတတိယကြောက်ပါပြီလားကွာတည်ရဲမကြောက်တဲ့သူဆိုတော့ဘဲရှိမှာတော့ကွာအချောင်းမခင်ရသေးလို့မကြောက်တာပါငါအကြီးလေးရောသူတို့သားသမီးတွေရောငါတို့အိမ်ရောက်နေတာကြာပြီလေကွာသူတို့အိမ်မှာဘယ်သူမှမနေဘူးညဆိုရင်ငါနဲ့ငါညီတင်းအောင်ပဲသွားပြီးအိပ်ရတာကွာဩဒါကြောင့်ကိုလေးဘူးအေးပြက်တာကိုတညာလုံးရှောင်နေရပဲလားဗျဟာရှောင်လဲရှောင်နေနေတည်ရဲပါကွာတညာလုံးကိုရှောက်နေတာဟေးကြာတော့ငါလဲရိုးနေပြီအိတ်တော်တာဘောကွာအဲ့လိုတော်တော်ပြောနေပြီဆိုရင်တေးကနေရနေတဘုံဘုံနဲ့ပုတ်တော့နူးနူးသွားတာဘောကွာတော်တော်စိုးနေရပဲပေါ့ဗျာဒီတင်းကရွာရင်းလေပြန့်နေရောပေါ့ပြန့်နေရောဘောတတိယအကြီးလေးတို့အိမ်ကိုတေးရဲ့ကြောက်တဲ့အိမ်ကြီးဆိုပြီးဟိုလူကရက်ကြီးဒီလူကရက်ကြီးနေကွာအချို့ကလည်းစကားတွေကားလာတာဘောကွာဘာတွေတွန်းကြီးအိမ်ခေါင်မှုပုံမှာစောင်းကြောက်ကြီးထိုင်နေတာတွေ့ရပြောလို့ပြောစပင်ဖားရရနဲ့တရေကြီးကအင်းခေါမှုပုံမှာမတ်တက်ကြီးရက်နေတယ်လို့ပြောလို့ပြောဖို့ကွာလူတွေကတော့ဒီတိုင်းပါပဲဗျာအဲ့ဒါဘာလို့ရောင်မယ်မသိရလို့မင်းစီလာပြီးတိုင်မင်တော့ကွာတတိယဆရာခေါ်တဲ့ရင်လည်းခေါ်ရမှာပေါ့ကွာတကယ်လို့ဆရာခေါ်ရမယ်ဆိုရင်လည်းမင်းမဲတင့်တွေရောရှာပေးပါလို့ပြောချင်လို့ကွာနေမောင်းကူလေးဘူးရအကြီးလေးလည်းပြောလိုက်ပါကျုပ်လာပြီးကြည့်ပါဦးမယ်ဒီညာကျုပ်လာခဲ့မှာပါကြည့်ပြီးတော့မှဘာလို့ရမယ်ဆိုတာကျုပ်ပြောမှာပေါ့ဗျာဟာဝမ်းသာလိုက်တာကွာမင်းဒီညာဆက်ဆက်လာနော်
ငါရောခေအောင်ရောစောင့်နေမဲကွာစောင့်နေစောင့်နေကျုပ်ဆက်ဆက်လာခဲ့မယ်ကျိုးတို့ရွာနဲ့ဘန်ဝေးကဝေးတော့မှမဟုတ်တာဗျာနိုင်ဝဲလို့ရှောင်းရောက်တာပါညာရှင်းနိုင်လောက်ကျုပ်ရောက်တော့ကိုလေးဘူးဝင်ကြီးကိုကျုပ်ကိုစောင့်နေကြတာဗျာကျိုးကိုတွေ့တော့သူတို့နှစ်ယောက်ဆက်လို့ဝမ်းသာသွားကြတယ်ကိုလေးဘူးတို့အိမ်ကိုဝင်ပြီးကိုလေးဘူးတို့မိဘတွေကိုနှုတ်ဆက်ပြီးတော့အကြီးလေးမဖြူကိုအားပေးစကားပြောရတာပေါ့ဗျာညာ9နိုင်ထူတော့ကိုလေးဘူးကြီးတင်းအောင်အိမ်မော်တက်လာတယ်ဗျာကိုဒါရီဟိုဘက်အိမ်မှာတော့လုပ်ငန်းစနေပြီဗျို့ဟေးဟုတ်လားကွာတင်းအောင်ကဲဒါဆိုရင်သွားကြစို့ကိုလေးဘူးရေကျုပ်ရဲ့တင်းအောင်ရေကိုလေးဘူးရေအကြီးလေးမဖြူလိုဝိုင်းနေကိုဝင်လာခဲ့တယ်ဗျာကျုပ်ကမိုးချုံမှာဘန်ဝေးကုန်းကိုရောက်တာဆိုတော့ကျုပ်ရောက်နေရကိုဘန်ဝေးကုန်းကတငယ်ချင်းတွေတီးဝင်မပေါ်ဘူးဗျာကျုပ်ကလည်းတူတူတိတိပဲနေနေတာဗျာကျုံရောက်နေမှတည်ရေဘန်ဝေးကုန်းကကောင်းရင်ကျုပ်စီကိုအိုးဆုလိုက်ရောက်လာကြမှာဗျို့ဒါဆိုရင်အကြီးလေးအင်အားကိစ္စကိုတီရွာလုံးကိုမောင်းခိုင်းလိုက်တယ်လို့ဖြစ်တော့မှာပေါ့ဗျာကိုလေးဘူးကအင်နကားကိုဖွင့်လိုက်တယ်မီးထွန်းလိုက်ရမလားတတ်တယ်ထွန်းလေဗျာခါတိုင်းကိုလေးဘူးတို့လာအိတ်တယ်လို့ပဲနေလေကိုလေးဘူးကမှန်အင်ကလေးတစ်လုံးကိုမီးထွန်းကြီးလိုက်ပါတယ်အင်ကြီးထဲမှာမိန်ပြပြအလင်းရောင်လေးဖျောက်ထွက်သွားပါတယ်ကျုပ်ရဲ့တင်အောင်ရဲ့ကိုလေးဘူးရဲ့အင်ရှိကတန်းလျားလေးမှာထိုင်ပြီးတော့စကားမပြောဘဲညင်နေကြတယ်ကျုပ်ကတော့ရွာထွက်လာကလေးကမျက်ကွင်းစီကွင်းလာခဲ့တာဗျာဟောခြေတံပြပြီးပြီးပြင်းကိုကြားနေရတာဗျို့ကြားလာတတ်တယ်အိမ်မော်ထဲမှာရှောင်းနေတဲ့အထင်ကြားလာကိုလေးဘူးကလေးတန်းတူးတူးလေးနဲ့ကျုပ်ကိုပြောတာဗျာကြားရကြားတယ်အိမ်မော်ထဲကိုတက်ကြည့်ကြမလားကျုပ်ကလည်းလေးတန်းလေးနဲ့ပဲပြန်မေးလိုက်ပါတယ်ဟာမကြည့်နဲ့တတ်တယ်ခဏနေရင်အောက်ထက်ကိုဆင်းလာမှာခဏဆောင်နေဟောဟုတ်တော့ပဲဗျာအပေါ်ရက်ကပြတင်းမောက်တကားတွေကိုတွန်းနေရဗျာနေရကိုလည်းတပုံးပုံးနဲ့ထုနေတာဗျို့အိမ်ပေါ်ထဲမှာအနှက်လျှောက်သွားနေတဲ့ခြေတန်းပြဟောပြင်းပေါက်တွေကိုလိုက်တွန်းနေတာထင်နေပြောဟောဟောလေကတိကဆင်းလာတဲ့အတန်ပြကြားလာတတ်တယ်လေကားကဆင်းလာပြီလေကားကိုစိုက်ကြည့်လိုက်တယ်ဟာဟုတ်တယ်ပြောဟုတ်တယ်လေကားကနေဆင်းလာတာပြောအိမ်ပေါ်ထဲကနေအောက်ထက်ကိုဆင်းလာတာပြဟောဖြူဖြူကြီးပြဟောနောက်ပြီးမီးဖို့ကြောင့်ဝင်သွားတယ်တကားတွေလိုက်ပြီးတွန်းကြည့်နေရဗျဟာဘာလို့တွန်းကြည့်ပါလားနောက်ပြီးမီးဖို့ကြောင့်ကပြန်ထွက်လာတော့မှချုပ်ကတည်တည်ချာချာမြင်ရတာဗျပထမတော့ဖြူဖြူအရေးတခုလိုမြင်ရတာတဖြည်းဖြည်းနဲ့ပုံပေါ်လာတာဗျဘာထွေးတွန်းကြည့်ပဲဗျဟောပြင်းပေါက်တွေကိုလိုက်တွန်းကြည့်နေရဗျဘာလုံးနေရတော့တော့ချုပ်လည်းမသိဘူးဘာလို့တွန်းကြည့်သေးရဲ့ကချုပ်တို့ကိုတွေ့ဖို့မရဘူးဗျချုပ်တို့ထိုင်နေအနားအထိရောက်လာသေးတယ်သူ့မျက်နှာကတခုခုကိုမကျင်တတ်တဲ့ပုံဗျပြီးတော့တခုခုပြောက်လို့လိုက်ရှာနေတဲ့ပုံပဲအိမ်ထဲကိုဟိုကြီးဒီကြီးနဲ့ရှောက်လုံနေရဗျလူတွေကိုချောက်လဲနဲ့ပုံစံတော့မဟုတ်ပါဘူးသူ့ဟာသူပဲကိစ္စတခုခုအကြောင်းတခုခုရှိရပုံဗျပြီးတော့ဒီအိမ်ကြီးထဲမှာသူတယောက်တည်းရှိနေတယ်လို့ကြီးပဲဗျလူတွေကိုလည်းသူမြင်ပုံမပေါ့သူတယောက်တည်းကိစ္စတခုခုကိုလုံနေတဲ့သဘောဗျဘာလို့တွန်းကြီးဒီရဲ့ကအိမ်နောက်ဘေးကိုဝင်သွားပြန်ပြီဗျကဲကိုလေးဘူးတကားတွေအကုန်လုံးလိုက်ဖွင့်ထားဗျပြောပြောဆိုဆိုနဲ့ကျုပ်တို့သုံးယောက်စလုံးအိမ်ရှိတကားကြီးရောဒီပြတင်းပေါက်တီရောအကုန်လုံးလဲဝင်ထားလိုက်တယ်။ပြီးတော့မှဆော့ဆော့ကကျုပ်တို့နေတိုင်းနဲ့တန်လျာမှာပြန်ပြီးထိုင်နေလိုက်တယ်။ဟော။ဘာရီတွန်းကြီးတည်းရဲ့ကပြန်ထွက်လာပြန်ပြီဗျ။ကျုပ်တို့ဖွင့်ထားတဲ့တကားပေါက်တွေကိုလိုက်ကင်ကြည့်တယ်။ဟော။ဟော။အင်းရှိတကားပေါက်ကိုတန်းသွားနေပြီဗျ။ဟော။ထွက်တော့မယ်။ထွက်တော့မယ်။အပြင်ကိုထွက်ဖို့ခြေလမ်းပြင်းနေပြီ။ဟော။ထွက်ပြီထွက်ပြီ။ဟာ။ဘာရီတွန်းကြီးတည်းရဲ့ကိုတီရောက်ရောက်ကအိမ်ထဲကိုစောင့်တုံပြီးပြန်ထွန်းလိုက်တဲ့ပုံပဲဗျ။တော်တော်ဝေးကိုလွင်သွားတာဟောပြန်ထွက်လာပြီတရေပြန်ထလာပြီဗျဟာသွားပြန်ပြီအင်းရှိတကားကြီးစီကိုပြန်သွားပြန်ပြီဗျဟောဟောခုနကလိုပဲအပြင်ကိုတိုးထွက်သွားတယ်ဟာအပြင်ကစောင့်ထုံးလိုက်တာဗျဘာလို့တွန်းကြည့်တရေအိမ်ထဲကိုလွင်ပြီးဝင်လာတာဗျဂိုလေးပူနဲ့တင်းအောင်ကတော့ဘာမှမြင်ရတော့အတန်ပဲနားထောင်နေရတာပေါ့ဗျဟောဘာဒီတရေပြန်ထလာပြန်ပြီဗျဟောထားလျှောက်သွားပြန်ပြီခြေတံကိုတော့ကိုလေးဘူးကိုကြားရပြဟာတတိကြားလာလျှောက်သွားနေပြန်ပြီဘာရီဖြစ်နေပြန်ပြီဘာရီဖြစ်နေရလဲမသိဘူးကွာကိုလေးဘူးကကျုပ်မျက်ကွင်းစေးကွင်းလာတော့တရေကိုမြင်နေရတော့ဘယ်တီအောင်မှာတော့ဗျကျုပ်လည်းသူတို့လိုပဲအတန်တော့ကြားရထင်နေကြတာဗျဟာဘာရီတွန်းကြီးတရေကပြတင်းမောက်တစ်ခုစီကိုလျှောက်သွားနေရဗျဟာတရေကပြတင်းမောက်ကိုကြော်တက်နေရဗျဒီပြင်းပေါက်ကနေသူ့အပြင်ကိုခုံထက်မယ်နဲ့တူတယ်ဗျ။ဟာ။စောင့်တွန်းလိုက်ပြန်ပြီဗျို့။အပြင်ကနေတွန်းနေတာ။ဗ
ဘလို့အင်အားစုမဲ့တော့ချုံမတီဘူးယာဘာတွေတေးကတော့အိမ်ထဲကိုပြန်ပြီးလွင့်ချလာတာဖြူကျုပ်ထွေးကြည့်တယ်ဒါဘာဖြစ်တာတော့ဆိုတော့ဘာတွေတေးကမတော်တော့ဘူးဗျာတကားပေါက်တွေပြတင်းပေါက်တွေကိုမတော်တော့ဘူးတိုင်ကိုမိပြီးထိုင်နေပြီဗျို့အိမ်ကြီးထဲမှာလည်းဘာအသည်မှမကြရတော့ဘူးဗျာတတည်းတေးဘယောက်သွားလဲမသိဘူးကွာငြိမ်သွားပြီဟေ့ကျုပ်ကိုလေးဖူးတို့ကိုအမှန်တည်းမပြောရပါဘူးဗျာဒါပေမဲ့ဒီလူကတော့ကျုပ်ချီးကျူးတယ်ဗျာညာလိုက်ဒီအတန်တွေကြားနေရတော့မှဒီအိမ်မှာဆက်အိတ်နေရတာမကြောက်တဲ့လူဖြစ်မှာပေါ့ဗျာနောက်တစ်ခုကတီးရေးကလည်းသူတို့ကိုမြင်းမမပေါ်ဘူးဗျာသူ့ကိစ္စသူ့လုပ်နေတာဘသူ့ကိုမှချောက်လက်နေတာမဟုတ်ဘူးဗျာကျုပ်ထွေးမိရတကူရှိရဗျာဘာလို့တွန်းချီတီးရေးဟာအိမ်မျိုးကိုထွက်ဖို့ပြင်နေရဗျာအပြင်ရတကူကူကပြန်ပြီးတွန်းချင်နေရဗျာဒီတီးရေးဘာဖြစ်လို့ဒီအိမ်ထဲကနေအပြင်ကိုထွက်လို့မရမလဲကျုပ်မတွေးတော့ဘူးကျုပ်ဘာလို့ရမလဲဆိုတော့တွေးကြည့်တယ်ကျုပ်နောက်ဆုံးတော့လေကိုလေးပူကိုဖွင့်ပြောရလို့ရပါဗျာကျုပ်ကိုလေးပူနဲ့တရားကိုအိမ်ပြင်ဘက်ခေါ်ထုတ်လိုက်ပြီးမှပြောပါတယ်ကိုလေးပူကျုပ်ပြောမယ်ဒီကအချားမဟုတ်ဘူးဗျာခမရတို့ဘာတွေထွန်းကြည့်ပဲဟေးဟုတ်လားမင်းသိတယ်ဟုတ်လားတတ်တယ်ဒီလိုပြောတော့ကိုလေးပူရာဒါကြောင့်လေမင်းနာမည်ကကြော်ချနေရပဲကိုအေးဆက်ပြောပါဦးတတ်တယ်ဟာဘာတွေတည်းကတကားပေါက်တယ်ပြင်းပေါက်တွေကနေအပြင်ထွက်ဖို့ကြိုးစားနေရဗျဒါပေမဲ့အပြင်ကတခုခုကသူ့ကိုအပြင်အထွက်မခံဘူးစောင့်ထုံပြီးအိမ်ထဲကိုပြန်ပို့နေရဗျဘာလို့ဒီရဲကပြင်းပေါက်ကနေထွက်ဖို့ကြိုးစားရတော့ထွက်လို့မရဘူးဗျဟေးဟုတ်လားဒီအပြင်ကနေတွန်းထင်နေရဟုတ်လားကွာဟုတ်တယ်ဗျဒီပြင်မှာကြောက်လေဘာမှရှိမနေပြန်ဘူးဗျကြုံလဲအဲ့ဒါကိုအတွေးရခက်နေတာကိုလေးဘူးရကျိုးတို့စကားပြောနေတော့မှဝိုင်းထဲကိုလူတယောက်ရက်ကြည့်နေတယ်ဗျကျုပ်တီတီချာချာကြီးလိုက်တော့သူလည်းတစီပြဒါပေမဲ့ဒီတစီကပစူးနဲ့မဟုတ်ဘူးဗျဘောင်းမီပေါ့ပွားကြီးဝေထားတာသူဝေထားတဲ့ဘောင်းမီကဝမ်းရှုံမှာဆက်ပြင်းစရာတွေဝေတဲ့ဘောင်းမီမျိုးဗျခက်ပေါ့ပွားကြီးဒီတစီကအိမ်ထဲကိုလမ်းကြည့်နေတယ်တီတီချာချာကိုကြည့်နေရဗျဟောအပြင်ကဘောင်းမီပေါ့ပွားနဲ့တစီကအိမ်ထဲကဘာတွေကိုတွေ့သွားပြီဗျလက်ရလမ်းခေါ်နေတယ်အိမ်ထဲကဘာတွေထွန်းကြည့်တစီကတော့တိုင်ကိုမီပြီးထိုင်နေတာမထတော့ဘူးဗျာအိမ်မင်းတစီကဘာတွေကိုစကားဆင်ပြီးပြောချင်လို့ထင်ပါရဲ့ဗျာကာယကာယနဲ့အိမ်ဘောက်ဝါကိုရှောက်သွားတယ်ပြီးတော့အိမ်ထဲကိုခြေလမ်းပြီးဝင်နေဗျာဟာလွင်သွားပြီဗျို့ရေကြီးမှတစီပက်လက်ကြီးလဲနေတာဗျာတယောက်ယောက်ကစောင့်ထုံးလိုက်တဲ့ပုံပဲဗျာလွင်ကိုထွက်လာတာဟောဘောင်းမီဘွားတစီကုန်းယုံထားတယ်ဗျာဟာအိမ်ဘောက်ဝါကိုတစ်ခေါက်ထက်သွားပြန်ပြီဗျို့ဝင်တော့မယ်အိမ်ထဲကိုဝင်တော့မယ်ဗျာဟာဒီတခါတော့ဝိုင်းဝအချီကိုလွင်သွားတာဖြူတစီပက်လက်ကြီးကိုလဲနေတယ်ချက်ချင်းကိုပြန်မထနိုင်တော့ဘူးဖြူတတိမိဘကိုကြည့်နေရတော့ကျုပ်ကြည့်နေရကိုတွေ့တော့ကိုလေးပူကမေးတယ်ဝိုင်းထဲကိုအချမ်းတစီတကောင်ဝင်လာတာဗျာအိမ်ထဲကဘာတွေကိုတွေ့လို့ဝင်မလို့လောက်တာတယောက်ယောက်ကစောက်တွန်းလိုက်တယ်လို့လွင်ထွက်သွားတာဗျာဟေးတွန်းမြန်ပြီဟုတ်လားဘလို့ဟာတော့ကွာဒီဟာအထဲထုံလားအပြင်ထုံလိုက်နဲ့ဘာသဘောတုံးကွာဘာသဘောတုံးဆိုတော့ကြုံလည်းမသိဘူးဗျာဒါပေမဲ့ကြုံထွေးမိရတခုကတော့ဒီတိုင်းကြာလာရင်ဝိုင်းနေမှာတစီတွေပြုံပြီးရောက်လာလိမ့်မယ်ဗျာဟေးဟုတ်တလားလောက်ပုံတာတည်းရဲ့တစီတွေအများကြီးရောက်လာရင်ဒုက္ခပဲကွာဒီလိုလို့ဗျာဒီညခင်ဗျားတို့နဲ့ရောက်ဒီအိမ်မှာမအိမ်နဲ့မိမ်မီးငိမ့်ခဲ့ပြီခင်ဗျားတို့အိမ်မှာသာပြန်အေးကြပြီတော့တကားကြီးလည်းပိတ်တာထားလိုက်တော့ဟေးဟုတ်လားမင်းငါ့ကိုလည်းလိုက်အိမ်မှာမို့လားဟာကျုပ်ကပြန်မှာပေါ့ကိုလေးဘူးရာဟေးပြန်မယ်ဟုတ်လားတတ်တယ်မင်းကွာညာကြီးမို့ချို့ဒီမှာပဲအိတ်လိုက်ပါကွာဟာမအိတ်ပါဘူးဗျကိုလေးဘူးရာဘာဆိုတော့ကျုပ်တိရောပြီပဲဘယ်လိုလုပ်ရမယ်ဆိုတာကျုပ်တိအောင်လုပ်ရမှာလीဗျာကျုပ်ပြန်ပြီးလုပ်ရအောင်မှာပေါ့ဗျာဒါဆိုလဲငါလိုက်ဖို့မယ်ဗျာလိုက်ဖို့မယ်ဟုတ်လားကိုလေးဘူးခင်ဗျပြန်တော့တယောက်တည်းပြန်ရေးပါမလားဟေးအေးဟုတ်သားပဲတယောက်တည်းတော့ငါမပြန်ရဘူးကွာအဲနေအောင်ကွာတင်အောင်မင်းမလိုက်ခဲ့လေကွာဒါဆိုရင်ပြန်ရတယ်ကွာဟာကိုကြီးလေးဘူးကလည်းခမရပြန်ရပြီမယ်ကျုပ်ကမပြန်ရဘူးဗျာကဲကောင်းရောကွာဘာမှမပူပါနဲ့ဗျာတာတီးကဒီလမ်းတွေကိုနေရောညာရောသွားနေချပါဗျာအဲအကြီးတို့ကသာဖြိုလိုက်ကျုပ်ပြန်ပြီလို့ပြောပြောဆိုဆိုကျုပ်ထွက်ချလာခဲ့တယ်ဗျာအိမ်ပြန်ရောက်တော့ညတကောင်ကြက်တော့မတွန်သေးပါဘူးဗျာ
ချိုအေးရမဝင်ခဲ့ငကားစီးပေါ်လေးကလေးတောင်းရင်နဲ့ထိုင်ပြီးစဉ်းစားရပြလူတယောက်တည်ပြီးအဆွဲလန်းတစ်ခုခုကြောင့်တစီဖြစ်နေရပြသူတဏီယာကိုသွားကျင်နေပုံပဲပြဒါပေမဲ့သူ့ကိုတယောက်ယောက်သွားခွင့်မပေးတဲ့ပုံပဲပြဒီဘာတွေထုံးကြည့်တစီဖြစ်လောဆွဲလန်းတဲ့အရာဟာဒီအိမ်နဲ့မပတ်သက်တာတော့တေးကြရပြပြီးတော့အပြင်ကဝင်လာတစီကိုလည်းအိမ်ထဲကိုအဝင်မခံဘူးပြဒါဆိုရင်တော့တယောက်ယောက်ရှိဟာတေးကြရပြဒါပေမဲ့ခက်တာကအေးဒီရောက်ရောက်ကိုကြုံမမြင်ရဘူးဗျာနောက်ဆုံးတော့ကြုံမဖဲဝါရဲ့ကိုခွဲအယုတ်ကလေးကိုကန်ပြီးတော့မဖဲဝါကိုတိုင်တီးလိုက်တယ်ဒီကိစ္စကိုဘယ်လိုဖြေရှင်းရမလဲဆိုတာပြောဖို့ပေါ့ဗျာပြီးတော့ကိုခွဲအယုတ်ကလေးကိုကြုံကောင်းအောင်မှထားပြီးတော့အိတ်လိုက်တယ်ဟဲ့ဒါတဲ့ထုံးကြီးကလူဆုံးဟဲ့ကြုံရှိခဲလဲလဲမှာဟော်လယ်ပန်းအဝါလေးပန်းထားတဲ့ကောင်မလေးကိုတွေ့နေရတယ်ကြုံတီးပြီးသားပေါ့ဗျာဒါမဖဲဝါရုပ်ပြောင်းထားတာလေသူ့နကိုရုပ်ဆိုရင်ကြုံလန်းတော့မှစိုးလို့ပေါ့ဗျာအခုဘာဖြစ်နေရတော့ဗျာဒီကောင်ကစီရီနဲ့ပေါင်းပြီးသူ့အိမ်ကိုတရေသင့်မွေးနိုင်အောင်ဆိုပြီးတော့အင်းရဲ့ထောင်လေးတော့မှာအင်းတွေမြုပ်ထားတာအင်းတွေကအင်းကောင်းတွေဆိုတော့အင်းဆောင်တွေကစောင့်နေရတယ်အခုတော့ဒီကောင်သူ့အတန်းနဲ့သူစူးနေတာပေါ့သူတည်လို့တစီဖြစ်တော့အိမ်ထဲကနေအိမ်ပြင်ကိုထွက်လို့မရတော့ဘူးလေအင်းဆောင်ကသူစောင့်နေတဲ့စီကိုအကြောမခံဘူးလေအပြင်ကတစီကိုအဝင်မခံတယ်လို့အတွင်းရန်တစီလေဒီစီကိုအကြောမခံဘူးဟဲ့တာတီရဲ့ဟာဒါဆိုရင်ဒီအင်ကြီးကကြွတောင်ကြောက်လို့ဖြစ်နေရပါဗျာအေးဟုတ်တယ်တစီထောင်ကြောက်ပေါ့တာတီယာအထဲမှာတစီပိတ်မိနေရပေါ့မဖဲဝါထောင်ကြောက်ထဲမှာမိနေတဲ့ကြွဆွေကျုပ်လူပီးလို့ရတာပဲဗျာထောင်ကြောက်မိနေတဲ့စီကိုရောလူပီးလို့မရဘူးလားရတာပေါ့တာတီယာမြုပ်ထားတဲ့အင်းတွေကိုရှာပြီးနေဖို့ဖြစ်လိုက်လေဒါဆိုရင်မိနေတဲ့စီလွတ်တော့မှာပေါ့ဩဒီလိုလားကျုံမနဲ့မိုးလင်းလို့အိယာကနှိုးလာတော့ထမင်းကျင်းစားတယ်။အဘနဲ့အမေကိုလှုပ်ပေးစရာကြီးလှုပ်ပေးလိုက်တယ်။နွားစာကုန်းနေရာနဲ့ကျုံပြောင်းရိုးကြီးစီးပြလိုက်သေးတယ်ဗျ။နွားတွေကိုအစာကျွေးရေးတိုက်ပြီးမှကျုံဘန်ဝေးကုန်းကိုထွက်လာခဲ့တယ်။ကိုလေးပုလို့အိမ်ကိုကျုံရောက်တော့သူတို့မိသားစုတွေဝိုင်းမိထိုင်နေကြတာဗျ။တတဲ့ငါတို့ဘယ်လိုလုပ်ရမှာတော့။အကြီးလေးမဖြူကမြင်းကြီးလေးဆန်းဆန်းနဲ့ပြောရှာတယ်ဗျ။ဘာမှမဘူးနဲ့အကြီးလေး။ကျုံဘာလို့ရမယ်ဆိုတော့တီးလို့အခုပြင်းလာတာဗျ။ဟေးဟုတ်လားလုပ်ပါတာဒီယာမြင်းမြန်သာလုပ်ပြီးလိုက်ပါဟာငင်ပြောသလိုဆိုရင်နေပါထွေးခမအိမ်ထဲကထွက်လို့မရဘူးဖြစ်နေတာပေါ့ဟုတ်တယ်အကြီးလေးဒါပေမဲ့မပူနဲ့ဗျာကျုပ်အခုပဲသွားလို့မှာပါကဲကိုလေးဘူးလာဗျာခမနဲ့ကျုပ်လုံးကြမယ်ဟိုကောင်တင်းအောင်ရောတင်းအောင်ရားရဲစင်းသွားတယ်ကွာတာဒီယာဩဟုတ်လားကဲဒါဆိုလဲခမနဲ့ကျုပ်နဲ့လုံးကြတော့ပေါ့ဗျာကဲတင်းရင်းလေးပါလေယူခဲ့ဗျာကိုလေးဘူးကဝိုင်းနောက်ဘက်ကိုဝင်သွားပြီတင်းရင်းတစ်ချောင်းယူတယ်ကိုလေးဘူးပြန်ထွက်လာတော့ချုပ်တို့နေရောက်ဘာတွေထုံးချီလိုဝိုင်းကိုကူးလာခဲ့တယ်မဖဲဝါညာကအိမ်မက်ပေးတဲ့အထင်မှာပါရဲဗျာတိုင်ချင်နဲ့တထောင်းကွာမှာအင်းမြုပ်ထားတာလေဗျာကျုပ်ကကိုလေးဘူးအချိုးချောင်းပြောပြလိုက်တယ်ကိုလေးဘူးကလည်းသဘောပေါက်ပြီးပြောတယ်ဗျာမင်းပြောတာဟုတ်မယ်ကွာတတ္တိယငါဘာတွေကလူဆုံးကွာစေရောအင်းရောတဲ့ရောအိုးဆုံးနေအောင်လှုပ်တယ်လူကွာမင်းပြောတာဖြစ်လောက်တယ်ကိုလေးဘူးကတိုင်ချီကိုတောင်းခွာပြီးထူးလို့တာပဲပြော။ခေါင်းရင်ဘက်ကတိုင်ကိုစတူးတာဗျ။အင်းကကျွန်းဝင်ကြီးလေဗျ။ကျွန်းနိုင်ကိုအုတ်ခံပြီးစောက်တာဗျ။အုတ်တိုင်နဲ့တောင်းခွာပြီးကျုပ်တို့ထူးတာပေါ့ဗျ။ဟာတွေ့ပြီဟေး။ဒါထင်နေကွာ။ကောထုတ်လိုက်ကောထုတ်လိုက်။ဟာဟုတ်ပါဗျ။ကြောက်တင်ပုံမှာချတဲ့အင်းဗျ။ဒါရိုးရိုးကြောက်တင်ပုံမဟုတ်ဘူး။တင်ကိုတင်ဝင်တဲ့ကြောက်တင်ပုံဗျ။ကျိုးစီယာကြီးရေးကျုပ်ကိုပြောဘူးလေ။ဟေးဟုတ်လားကွာဒါကြောင့်စွဲနာကိုလာဗျချီအောက်ကတိုင်ကိုတူးရောင်ကျုံးတဲ့ကိုလေးဘူးတယောက်တည်းတူးကြတာပေါ့ဗျချီအတိုင်ကလည်းတစ်ချက်တွေ့ရင်အိမ်နောက်ဘက်တိုင်တွေ့ရင်အချိန်မှလည်းကျူးလူနှစ်ယောက်တူးတာအင်းတွေတွေ့ရဲ့ဗျအားလုံးအင်းလေးချဲဗျတိုင်းကြီးရောအင်းစံတွေကအတူတူကြီးပဲဗျကျုပ်ကကျုပ်စီရီတင်ပေးထားတယ်အင်းသက်နှုတ်တဲ့ဂါရာကိုရွတ်ပြီးအင်းတစ်ချက်စီကိုအင်းသက်နှုတ်လိုက်တယ်ပြီးရောတကားတွေအကုန်ဖွင့်ခိုင်းထားလိုက်တယ်ကိစ္စပြီးတော့အင်းချက်တွေယူပြီးကျုပ်ထနှောင်းကုန်းကိုပြန်ခဲ့တာပေါ့ဗျာနောက်တနေ့မနေ့စောစောမှာကိုလေးဘူးရောက်လာတယ်ဗျာဒါဒီညကတော့ဘာသဲမှကိုမကြားရတော့ဘူးခေဘာလို့ထိုးကြည့်တော့သွားပြီးထင်းနေကွာအကြီးလေးတို့သားမိတွေတော့သူတို့အိမ်ကိုပြန်သွားကြပြီးကွာဒါဆိုရင်တော့ကိစ္စပြီးတော့ပါပြီကိုလေးဘူးရာကိုလေးဘူးလည်းကျုံနဲ့တနားရီလောက်ကြောင်စကားထိုင်ပြောပြီးမှပြန်သွားတယ်ဗျာဟုတ်ကဲ့ပါခင်ဗျာဒီစလန်းလေးကတော့ဒီလောက်နဲ့ပဲအဆုံးသက်သွားရခင်ဗျာအားပေးနာဆင်ကြတဲ့စောက်လေးမြတ်ရဲ့အသင်ချင်းနဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါရခင်ဗျာ။စိတ်ချမ်းသာခြင်းကိုယ်ဤချမ်းမှခြင်းတို့နဲ့လည်းဒ
တလုံးတဝါလေးပြည့်စုံနိုင်ကြပါစေခင်ဗျာ။